ไล่ตัวเนี่ยขาดแต่ช่วยเลยสบายนั่งยาวตัวจ้ะแต่ช่วยกับยินดีก็ยาวมีอามาม่าดีย้อนตัวมาโฮมาบ้าพี่นี่เลยสุดอ่ะตัวเล็กท่าเดียวลูมิวจ้าเดียวโฮมาไม่ยากจีดีสิบิดาตาจีดีแต่ไม่จีดีไม่สิบุล่ะไอ้เรื่องย้อนตัวมีอามาม่าดีฮะนั่งยาวตาจีดีมามีอันหนังเงียบดีอันนั่งจีขายาเดียบ่ตัวกาวโดนนานเนี่ยมันน่าพอเนี่ยน่าจะว่า ยินดียาวเด็ดยามมาเรศโฮมายาวซาขันยาดายาวซาบีดอันนี้ดังยาวตัวกันเยอะเส้นดังอ่ะอันนี้ลมยามมาเรศนั่งงานนั่งยืนมานั่งขันยาดาสีดออันนี้บ่รอพยานเลือดมาอุบลีสับอยู่บีอันนี้มาจีนละตะเกียบลักบาลเลยตะเกียบชอบคนยาโกเซงาโกเนี่ยอันนี้บ่รอพยานเลือดมาบ้าอุบลีสับอยู่ทะเลสุดอ นั่งยันตามยันเนี่ยเลือดชาที่มีเงินใส่ยาอุบลีลูกอะไรอุบลีเนี่ยยามมาไม่รู้อากาศเว็บวิบุอะไรไปยังก็เรื่องอุบลีพี่ชายเราเลี้ยงจุดเด็กขายเอาต่อเด็กนั้นฮัลโหลอากาศก็ไม่ได้มาบ่ตัวก็เล่าได้ไปชาเลสุดอ่ะ นั่งยันนั่นเนี่ยเลือดเลือดสีเนี่ยมีมาบีมาแบบเนี่ยแม่เด็กนั่งยันก็ไล่มาด้วยอาบุสโรบ่ยังกูเรื่องอาบุตลูกเชิดตาบีอุบลีกันอะไรนั่นอะไรมามีมาเรื่องเจ็บจะเขียนอะไรบ่แต่บ่ได้พยายามเลือดอันนี้กันเนี่ยก็เลยเดือดเดือดเดือดนับไปสักทีถ้าตัวกาวโนฮัลโหลไปเขียนยาวตัวเราอย่างนั้นบ่หนีไปเดือดเขียนเอาส่งอังกฤษเขียนญี่ปุ่นเขียน อาเจ็บบางแค่เลยมีอะไรก็เจ็บบางส่วนเลยนี่แหละมันยังบุชิดีกันแล้วจีดีเลยไปดูแล้วข้างไหนทำไปเอ็งเลยเลยไปเวลกันฮักกันอะไรดอกมีอะไรมาดีตัวเปลี่ยนแล้วตัวเราดีมาแต่ชาวเซคอนเซ่แต่การจีดีเรื่องไม่ดีบ้ามาบอกอะไรเจ็บบางแค่คลีนนับไปมาแต่เช่นนี้บอกอดดูลีโป้ละกินหน้าดีเนี่ยชนิดกันเลยมีมาดีตัวเปลี่ยนแล้ว ก็ยังมีเนี่ยก็สาวเนาะแต่เช่นยังไงแกอะไรเสียงบาดเช่นเนาะโซนนายสุชาบาร์เดดีมาเสียงมาตะการยี่ดีบาร์เดบาร์เดบาร์เดเช่นเนี่ยไอ้เรื่องที่เราจะอดูลิฟต์เงี้ยบุบาร์เดบาร์เดเซจีโนเซจีโนเลี้ยงเปอร์เซตันเนาะอะไรจะบูล่ะเซจีโนเซจีโนเลี้ยงเปอร์เซตันเนาะมาสัตย์ยังไงโดจูบีอ่ะบาร์เด มาสัญญาก็โดจูบีอ่ะมันจะยังไงบ้างที่เชียงที่ใจเหรอเอออะไรที่เชียงบอกลาเกะบูเดจับมังเข็มมาฮัลโหลอันนู้นยี่ห้อเชนิกาที่นี่ยี่ห้อเชนิกาเนี่ยมาไม่ได้ก็กูยี่ฮัลโหลมิวยูโก้ใช่ไหมแต่เชนเนี่ยมาพิเคราะห์ตรีเบเกอร์อ่ะบอกโดดมียาบุปผาตัวอะไรไปอะไรมาไอ้ลูกเนี่ยมาไม่ได้เสียบเลยลูกมิวเลยเสียบจะเขียบีมาจะเขียบุล่ะ เอออาคุณนับไม่เอาดอกยูเรียนในงานมาบ้าพี่ลาบยามเลยดอลลาร์เนี่ยฟังพี่อ่ะลูกไอ้เนี่ยมิวส์เว้ยไอ้อะไรพี่ดอกที่เนี่ยมีมาไม่ได้ยูเรียนในงานมาชีดอดีมายาดีพี่ถัดมายาดีพอนี่อ่ะมีมาดีไปกันนานลงหลุดดีอาเทียบเยอะอะไรบ้างจำตัวก่อนดอลลาร์เนี่ยฟังพี่อ่ะอาคุณเสียงบอลลูนพี่ลาเลยอาคุณในอังกฤษเนี่ยนับไปเลยมา ฮัลโหลเมียนมาเลยอาจจะเช่าเสื้อคงเสื้อสีเมื่อกี้ดีกว่าอ๋อฮู้ก็อังกฤษจีก็ฮู้ก็เจ็บมังก์ฮู้ก็ตีอยู่กันแล้วก็อาจจะก็คนเสื้อเช่าเสื้อเป็นไงรู้อาจจะก็มากกว่าบุลังอ๋อโบยเนี่ยมีแล้วพี่นี่เลยโน้ตเมียนมาเลยก็เป็นลูกจ้าวมาเดียวตัวมันบาดินนี่บาดินเลยกายบาบายเนี่ย เอาไหมใจละกับพี่อยู่เดี๋ยวกับไปอยู่พี่อยู่เดี๋ยวกันเอ้ยลูกพี่ตัวเดียวโอ้ยพี่ไม่ดีหรอกตัวมันบาดเจ็บไม่ดีกับบาดเจ็บเนาะเส้นเดนตุยพี่ถ้าเดบาดเจ็บถ้าเลยเอ้ยตัวกางดูใช่ไหมจ้าจีไม่ดีได้ยังเนาะบีบีเลี้ยวได้ไม่เลี้ยวได้อับปะได้ดอลลาร์ไปเนาะมาเด้ดอลลาร์มาเด้มาพี่เยอะเราบุกกันละ ดอลลาร์ไปเนาะอาคุณนับไปเนาะสักล้านก็ติดคิดสั่นละเดนเนาะยันนั้นสักล้านไปเนาะเบลุมันสักล้านมาสุดละค่ะแม่เด้โอเคเอากันละไอ้ตัวพี่ชายดิบาพี่ชายเลยเอ้ยอะไรยาวจ่อเบลุพี่ละเลยจะบังคีเอ็นนับไปตะกี้เบลุบาลเลยอะไรมาดังใจเลยสามมา
ตะเกียช่างโกยาเสกโกโกเนนงบาละบันเนยะโดนงบาละ16ရက်နေ့မှာတော့မြန်မာမတွေရဲ့ဘဝလုံရုံရလေအောင်လို့ပထမအုပ်ဆုံးကုံမာရီအမျိုးသမီးအတင်းလို့စဖွဲ့ခဲ့ပါတယ်အဲ့လိုဖွဲ့ရရန်ကုန်မှာဖွဲ့ပြီးတော့မင်္ဂလီတွေအဲ့လိုကိုယ့်ရဲ့မျိုးနွယ်ကိုစောင့်ဖို့စီပါရေးကိုပြန်ပြီးတော့ခိုင်မအောင်တိဆောက်ဖို့ ဟိုတုန်းကဗကံခေတုန်းကမြန်မာမတွေကလူမျိုးကြလက်မခံတာကို့မှာစီးပွားရေးအားကောင်းတယ်။ဘာအားကောင်းမှာလဲ။အခုနောက်ပိုင်းမင်္ဂလီတွေဟာနိုင်ငံညာသားနဲ့လက်ဆက်တယ်ဆိုတာဘာကိုအခြေခံမှာလဲ။အေးစီးပွားရေးမကောင်းတာ။စီးပွားရေးကသိကြလာတဲ့ခါရောက်တော့ခိုးကူးရရှာကြတာတော်တော်ကောင်းလို့အပြစ်တော့မတင်မှာဘူးဟုတ်ကဲ့လား။အေးသို့တော်လည်းစီးကိုတော့စောင့်ဖို့မလွယ်ဘူးလား။ ดาวขอนี้ก็ดิเนี่ยขึ้นเนี่ยตะยุบพอไปดาพะยาฮ้อเดฮัลละสกานก็จริงๆพ่อนี้อ่ะขึ้นเนี่ยเมืองเงินปออกนั้นสิปะดาบาตะแกอธิกะตะเยโกก็บรุดงพะยาฮ้อดาบรุฮ้อดาแลอะไรอะไรกุมารีโยตมีอติ้นปอลาไปดอเมียนมาม่าดิก็ทิ้งๆส่องๆแค่โตดอไม่อ่อมเย็นเด้อบอฮัลละไทยနိုင်ငံมาเป็ดซี้เนี่ยเมียนมาดิอะเมียจี အခုနောက်ဆိုးရတော့နိုင်ငံတော်အစိုးရဥဆောင်ပြီးတော့ဘာအသိန်းပေါ်လာပါလိမ့်အမျိုးသမီးရေးရာကောမဒီဆိုတဲ့အပေါ်လာတယ်အဲ့ဒီအသိန်းကြီးကတော့အတော်လေးမြန်မာမတွေရဲ့လုံခြုံရေးကိုအတော်လေးတော့ဒီကနေ့စောင့်ရှောက်ပေးနေတွေ့ရပြီဟောတုန်းကအနိုင်ခံရတဲ့နေသားတွေမှမြန်မာမတွေအနှိမ့်ဆက်ခံရအငင်းမခံရအနိုင်ကျင့်ခံရတရားရုံးကဘလောက်ပဲရှောက်လဲကျဲဘေးဘလောက်ပဲတရားဆွဆွပယ်ထားလိုက်တာပဲ ဒီကနေ့စောကားလို့မရတော့ဘူးအမျိုးသမီးကြီးကကောမဒီကြီးကစောင့်ရှောက်ထိမ့်သိမ်းပေးနေပြီအဲဒါကထားခဲ့တာကမျိုးနယ်စောင့်နဲ့ဂန္ဓာပြောလိုက်ပါဂန္ဓာအဲ့ဒီမျိုးနယ်စောင့်နဲ့ဂန္ဓာမှာတော့မျိုးရိုးနှံ့ဖို့အရေးကြီးပါတယ်ဘာနှံ့ဖို့အရေးကြီးပါလဲအဲ့ဒါပထမဂန္ဓာထားခဲ့ တရားတော်ကြီးကအရှိကြီးဆိုတော့တခုတခုကိုဘုန်းကြီးတို့အသေးစိတ်နှုတ်စိတ်ရုပ်လုံးပေါ်ပေါ်အချိန်မရပါဘူးတလဆိုရင်အာလုံးသီးလောက်ပြီးမျိုးနယ်စောင့်နဲ့ဂန္ဓာထားခဲ့နံပါတ်နှစ်ကတော်တော်ကောင်းတို့ဘာပါလဲဟောလာလူတော်လူကောင်းဂန္ဓာဘာဂန္ဓာလူတော်လူကောင်းဂန္ဓာမှာတော့မြန်းစွာဘုရားကပုံနာကြီးကိုမိလိုက်ပုံနာကြီးတဲ့ လူတော်လူကောင်းဂန္ဓမှာကတော့ဟောလာကပြဇတ်တိဖြစ်ခြင်းဖြစ်ပါသည်လူတော်ဖြစ်အောင်လေ့ကျင့်လို့ရတယ်တဲ့မရဘူးလားလူကောင်းဖြစ်အောင်ကကျင့်လို့မရဘူးလားဒါဖြင့်လူတော်လူကောင်းဂန္ဓမှာတော့မျိုးရိုးနှံ့နာအရေးကြီးရလားအရေးမကြီးဘူးအရေးကြီးရလားအဲ့ဒါနဲ့မြတ်စွာဘုရားကပုံနာကြီးတဲ့အဲ့ဒီနံပါတ်တစ်ကိုဖြုတ်ရင်မရနိုင်ဘူးလားလို့မေးလိုက်တော့ ပုံနာကြီးကပြန်ဖြေတယ်မမဖရာနံပါတ်1ဖြုတ်ရရပါတယ်ဖရာတဲ့1ဖြုတ်ခဲကျော်လို့မရဘူးလားတော့တိထဲမှာဘာတော့ပါမလဲမျိုးနွယ်စောင့်နဲ့ဂန္ဓာဘာဂန္ဓာကဲတတော်ကောင်းတို့ညံစမ်းမေကွန်မေကြီးရအောင်ကြက်ကဘယ်လိုအော်ပါလဲအောက်အီးအေးအော်ဘယ်လိုအော်ပါလဲជីကန်းကဘယ်နဲ့အော်ပါလဲအာအာ ดาဖြစ်ရဲ့ကြက်နဲ့ជីကန်းနဲ့မြန်အိမ်အောင်ကြလို့မွေးတဲ့ကလေးဘယ်လိုအောင်မထဲကဲပြောကြက်ကအောက်အီးအောင်ជីကန်အာအာအာနဲ့အောက်အီးအောင်နဲ့ပေါင်းလိုက်တော့ဗာမွေးလာမထဲအောက်ကလေးအာတဲ့ဗာတဲ့အောက်ကလေးအာကျဲလဲမရောက်ជីမမြောက်တာအောက်ကလေးအာအာကလေးအောင် မင်းနာမကြဖနာမကြဖနာမမီမပီးမပင်တွန်တဲ့ကြဲကြဲကြက်ကြီးငယ်တော့ဒါရောက်မျိုးနယ်စောင့်နဲ့ခန္ဓာကတော့အရေးကြီးပါတယ်တဲ့မကြည့်ဘူးလားမေဟာတော့ဖယင်ရပါလေလူတော်လူကောင်းခန္ဓာအလုံးပြောကြည့်ဘုရားဖယင်ရတော့လူတော်လူကောင်းခန္ဓာမှာတော့အရေးမကြီးလားပါဘောကပြဇာပြက်တွေလည်းပဲ လူတော်ဖြစ်အောင်လေ့ကျင့်လို့ရမရဘူးလားလူကောင်းဖြစ်အောင်ကျင့်လို့မရဘူးလားလူကောင်းဖြစ်အောင်လည်းကျင့်လို့ရတယ်ကဲနံပါတ်၄ထားခဲ့နံပါတ်၄ကဘာပါလဲပြောနံပါတ်ကဘာပါလဲနံပါတ်၄ကတော့ဘာတော့ဗေဒင်ပညာကျွမ်းကျင်ရမယ်အလုံးပြောကြည့်ပါကျွမ်းကျင်ရမယ်တဲ့
เบรดิญญาจ้วงเจมาแลเบตรุยะเปมนะติมาลุรอลูกองผิดกวนสิเดสอรอะดาพะยาสิงห์เปียนตงกะปะเปียนนี้ไก่ปุญนาจีเมนุเบรดิญญาเนี่ยสาวนิยะพันธีมะกုံสิเมสอรอลุรอลูกองเนี่ยขอรุยะเดสอรอแกตะไนงาลุงหะลุรอลูกองผิดอ่ะอาลุงเมเบรดิญญาสินิผิดกုံมีสอบาโตแกเลตมะสิอุ้มมะล่ะ လက်သမားဆရာပယံဆရာတွေရောရှိအောင်မလားအာဈေးတွေတွေကိုရှိနိုင်အောင်မလားနောက်တော့ဆရာဝန်တွေဘာတွေကိုရှိအောင်မလားအဲ့ဒီရောက်တော့ဟာလက်ဗေဒိပညာရှင်တွေမှတကယ်လူတော်လူကောင်းတွေဆိုတော့ကြံတဲ့ပညာရှင်တွေရော့သွားတော့မယ်ကဲတော်ကောင်းလက်သမားမရှိရင်သံသမားတွေရပါမလားအာလက်သမားတွေပယံဆရာတွေအင်ဂျင်နီယာတွေမရှိရင်ဆောက်ဦးကြီးတွေပေါ်ပါတော့မလား ဆရာဝန်တွေမရှိရင်ကျမ်းမာရေးအတွက်ကဘယ်နဲ့ဆစ်ချရပါမလားမချရတော့ဘူးဈေးတွေတွေမရှိရင်ကုန်ပစ္စည်းတွေပြတ်နှက်အောင်ရောက်ပါမလားအဲ့တော့ဘုရားရှင်ကကွာတဲ့နိုင်ငံတစ်ခုမှာအားလုံးရှိဖို့လိုတယ်အားလုံးရှိဖို့အားလုံးရှိဖို့လိုတာဆိုတော့မင်းတို့ဗေဒပညာရှိမှရမဟုတ်ပါဘူးဟာလာလောကမှာရှိတဲ့စာဝတ်တွေရဲ့အတွင်း အာကူလောက်တဲ့ပညာတတ်ရင်လူတော်လူကောင်းမယ်တဲ့ဘာပဲတဲ့မာတဲ့လူတော်လူကောင်းမယ်ဒါဖြစ်ရင်ပုံနာကြီးတဲ့ဗေဒပညာကိုဖယ်ရင်မရနိုင်ဘူးလားဆိုတော့ပုံနာကြီးလက်တဘောပေါက်သွားပြီးတော့မြတ်စွာဘုရားဗေဒပညာလက်ဖယ်ရင်တော့ဖြစ်ပါတယ်ဘုရားကဲတင့်လဲပယ်သွားပြီနော်တိတ်ကပါတော့မျိုးယိုးသားနှင့်ကပါပါလေ เออเบรดิญญาละตะละมะหลุหละบ่เด้กู้เยสาวุณียะอะตวนหาละมะเตยะมะลุ่ยะยินบี้กะยอหาละกู้สาวุณียะเบรดะเนี่ยปัญญาติอะสินน้ําเนี่ยเนี่ยปัญญาเด้อะเมียนมุล่ะดาจองเบลอละรุละกองผิดจิยเบลุงงั้นเบลุ่ลุ่ตัมมาอาสีวะผิดยินบ่ผิดดุรุละกองผิดลุ่ยะติบ่อาสีวะเด้ အဲ့ဒါနံပါတ်1မြေယုံသံနံပါတ်2ကဗေဒပညာနံပါတ်3ကဘာပါလဲအေးယုတ်ကြီးကချောမော့ခန့်ညမ်းမှလည်းပဲဘာဖြစ်ခွင့်ရှိပါလဲပြမနဝန္ဒယလူလူကောင်းဖြစ်ခွင့်ရတယ်ဆိုတော့အဲ့ဒါကိုဘုရားရှင်ကသုံးသပ်ပြပြန်ပြီ။ဟောကြီးတို့ဇာတ်တော်တစ်ခုမှာပေါ့ဘုရားအလောင်းပုံနာကြီးကပညာအလောင်းတက် သောတာပညာရတတ်တာယုတ်ကသိဆိုးတယ်ဘုရားအလားခါကကုံသေးလူကပိန်ချုံချိနဲ့လို့အဲ့တော့လူကလည်းပိန်ချုံချိနဲ့ခါကလည်းကုံဟာလာမျက်နာလည်းယုတ်ကလည်းအလွန်ဆိုးပညာတော့အလုံးတတ်ပါရဲ့အဲ့တော့ဘုရားအလောင်းကစဉ်းစားတယ်အင်းငါယုတ်ကတော့ပုံမလာပါဒီပုံနဲ့ကဘယင်ထာခါသာဝင်ရင်တော့ ဘယင်ဘယ်လိုမှမယုံတော့ဘူးကဲအဲ့ဒီတော့ငါယုတ်ပြတယောက်တော့ရှာမယ်လို့အရင်ရွာတဲ့ရှောက်ဆလိုက်တော့အလွန်ဟုတ်လားယုတ်ကြီးချောမောလှပခံရတဲ့လူပြူလူရာကြီးပေါ့အဲ့လူကြီးတော်ကတို့တော့အာဒီကောင်တဲ့ယုတ်ကြီးခံရလှကြလားယုတ်ကြီးကသာခံရတာဘာပညာမှမတတ်ဘူးပညာတတ်ရလားအဲ့တော့ပညာမတတ်တဲ့ခါရောက်တော့ဘုရားအလောင်းကပြောတဲ့တကယ်ချင်း မင်းကယုတ်ရည်သိလှတဲ့ကွာသိခံရတာပဲအဲ့တော့တန်ငယ်ချင်းကမင်းကဘယင်ထံရှိကခါသားဝင်ငါကတပည့်အောင်ဆောင်လိုက်ခဲ့မယ်ဖခင်အလောင်းကအဲ့တော့ဟိုရောက်တော့မင်းကဘယင်ကိုရှောက်ပြီတော့မာမာဖခင်ကျွန်တော်မျိုးကိုလက်စာတက်သောဘိမ့်မယ်ဆိုရင်တော့စစ်သူကြီးရာဒူးလိုချင်ပါတယ်ဖခင်လို့မင်းရှောက်ပြီတော့ဒါကတော့အဲ့ဒီခေတ်တုန်းက အစိုးရဝန်တာဘယင်အမှုဒန်းတွေကလာစာလေးတရာတစ်ထောင်လောက်ရတဲ့ခေတ်လာစာတရာလောက်ရတဲ့ခေတ်တစ်ထောင်လောက်ရတဲ့ခေတ်မှာတော့တစ်တောင်းတောင်းလိုက်တာတောင်းလိုက်တဲ့ခါရောက်တော့ဘယင်ကသူ့ရုပ်ကြီးကိုကြည့်တော့အာရုပ်ကြီးကတဲချောမောလှပခန့်ညားတာပဲဒီကဟုတ်လောက်တယ်ဟုတ်မယ်ပါတယ်ဟုတ်လောက်တယ်ဆိုပြီးတော့သူ့ကိုပါတော့စစ်သူကြီးရာတို့လာစာတသား ဘယင်ကိုယ်တိုင်ဆောင်းရောင်ခန္ဓာရဲ့အကုန်လုံးပဲတလလောက်ခန့်ထားလိုက်တလလည်းပြည့်ကြရောအဲ့ဒီကနေသောနေပြားမှာကြားကြီးကတောင်းကြနေပြီဘာကတောင်းကြ
ฮะจาจีตองจังเนี่ยสุบาตะไก่ตะตองน่ะสุตุจีถั่วไหนเน้เด้สุตุจีเนี่ยล่ําเผียเปียงล่ะดุขะเว้งาบ่รู้ห่าวน่ะบ่ติบอะดาเนี่ยซี้เนี่ยปี้รอเปียงล่ะเอี้ยยอกดอคนน่ะกะโกงโกดำมะมีกวาเด้งาดอบะยังงาห้มมาลุเนซอนเนี่ยเด้จาจีโกไหนเน้ยะแม้ลุงาก็ดอไข่เนี่ยบีกั่นเอ้อดางาบ่รู้อ่ะมะเล่ โซดาพญาล้องก็ပြောတယ်อ๋ออาศีก็ละดาแค่ถามมาลุเจ้าโซดามิ้วก็ลุญญีใหญ่ลุยะบาดเอออะแล้วอาศีก็ตัดต้าเนี่ยตั้วไปတော့โหยောက်แต่ไข่ออกတော့จ้าจี้ก็ถั่วละเลยแมเอ้อหลุถั่วละอย่าเส้นตัดต้านี่ก็จ้าโกตัดหลุจ้าจี้ไปเลยแมอาศีก็ฉုံแน่ဝင်ป้องนี่เด้บ่าลุนี่เด้อาศีก็ฉုံแน่ဝင်ป้องนี่ไล่ ตรุก็จ้าจี้โกตัดหลุตีตอดมาอาศีก็ขัดดีๆเนี่ยฉုံแน่ก็หน่วยโจ้เล่สุบไปแล้วถั่วแท้เฮ้ยบาแล่เมนโนจ้าโกตัดยะดล่ะงาก็จ้าโกอาศีพ้ําเมลุหน่วยโจ้ตั้วช้านี่ดาลุขัดดีๆเนี่ยพี้นี่รอบ่อะนี่ญาติอาศีหาอ่องป่วยขันเลยเมซอรอเปญญาแม่เดลุซอรบะลุอ้อมไม่อ๋องางะสิตุจีลุออกดาคลิ่มแม่อ๋อไม่ดาอ๋อ လက်ဆက်တတ်တော့ခြုံပုံးတတ်ရင်ပြီးတာပဲတဲ့ဗာပညာရသွားတော့ခြုံပုံးနဲ့နီးပညာပေါ့အဲ့ဒီနီးပညာလဲသူတက်သွားကြရောအဲ့ဒီအောင်ပွဲရသွားရသွားတဲ့ခါတော့ဘယ်နဲ့စိတ်ကိုတော့အာငါစီမှာခက်ကုန်းကိုသာဆက်ထားလို့ရှိရင်တစ်ချိန်မှငါမတတ်တာပေါ်လိုက်မယ်ကဲခက်ကုန်းအိမ်ကနှင်ချဘုရားလောက်အိမ်ကထွက်ခွာကြရပြီ နောက်တော့မကြခင်ကြွယ်ကြီးပေါ်လာအဲ့ဒီကြွယ်ကြီးကိုထွက်နေနေစေဆိုတော့အဲ့ဒီကြွယ်ကြီးကိုလည်းသူကဗာနီနဲ့အောင်မြင်သွားပြန်လို့ချုံပုံးနဲ့နီးနဲ့အောင်ရပြန်ပြီနောက်တော့ဗာဖြစ်လာလဲဆိုတော့တခြားနိုင်ငံကအဲ့ဒီတိုင်းကြီးကိုစစ်ကြီးညာပြီဗာကြီးညာပါလိမ့်အဲ့ဒီစစ်ကြီးညာတဲ့အခါရောက်တော့မှကိုင်းစစ်သူကြီးထွက်နေနေစေဆိုတော့ ฉုံบ้งน่ะนี้เนี่ยยาด้วยล่ะดุขะเว้ยดีฉုံบ้งน่ะมันไม่ย่าดอกอ่ะน่ะพญาอลังก็ไล่ไปแล้วช่าย่ะพี่ช่ายดอกพญาอลังก็กุ้งเปลี่ยนด้วยพญาอลังก็ตรอกองสู่ดอกอนันจิ่ยล่ะมันเนี่ยก็หาไปตรอกองสู่ดาโกบ่ฮอดล่ะมันเตียรู้แต่หลูแล้วตีขันเข้ามาหลบพูล่ะเอ้อน่ะคว่ำล่ะพี่ดอกไอ้เปลี่ยนยาอาศีดีกิษะก็ฉုံบ้งน่ะนี้เนี่ยไม่ย่าดอกบ่ လက်တွေ့စီချင်းထိုးရတော့မှာအဲ့ဒီရောက်တော့အရှင်ကရှေ့ကဆင်ပေါ်ကထပ်ပြီးတော့အသာနေအကျွန်ုပ်နောက်ကမြားလွတ်ပေးမယ်ဘာလွတ်ပေးမလဲအဲ့ဒါနဲ့ခေါင်းကလူကျော်လူခန့်ကြီးကခတ်တီတီပေါ့စစ်သူကြီးရောက်ဆောင်ပြီးတော့အဲ့ဒီမှာရှေ့ကဆင်တော်ကထားဘုရားလောင်းခါကောင်းကနောက်ကလိုက်နောက်ကနေမြားလွတ်ပေးမယ်ဘုရားလောင်းက အဲ့ဒီတိုက်ပွဲကိုခေါဏကဘယင်ကြီးကအဝေးကနေပြီးတော့မှန်ပြောင်းနဲ့ရှုစားတယ်အဲ့ဒါကိုကြည်ကြည်ရပြင်ဘောင်ကြီးတို့အဲ့ဒီမှာကလေးကမှန်ပြောင်းပေါ်တယ်ဆိုတာအထောက်ထားတစ်ခုပါအဲ့ဒါနဲ့စစ်ကစတိုက်ကြလေရောစစ်လဲတိုက်လိုက်ကြရောအခေါဏကဘယင်ကြီးကမှန်ပြောင်းနဲ့လှမ်းကြည့်လိုက်တော့အော်လက်ဆက်တတ်တော့မြားကနောက်ကထွက်နေတာပါလားမြားကဘယ်ကထွက် ရှိကခေါဏကလူကျော်လူကန်ကြီးကစစ်လက်တက်ရောလှမ်းတော့ကြောက်ချီးတွေပါပြီးတော့ဆင်ပေါ်မှာပတ်လက်လဲသွားပြီအဲ့တော့ရုပ်တာချောမောလှမ်းပခံကြတာတတ်တိတကယ်ရှိရလားမြင်ညာတကယ်ရှိရလားဒါကြောင့်နံပါတ်3ကရုပ်ရည်ချောမောလှမ်းပခံကြဆိုတဲ့နေရာမှာရုပ်ရည်ချောတယ်လေလူတော်တကောင်းဖြစ်နိုင်ရလားမဖြစ်နိုင်ပါဘူး တော့ကောင်းတော့ကြည့်လိုက်ပါလားမြန်မာရာသမာနတ်စင်နာဆိုတာကြားဘူးကြလားဟာလာတောင်ကိုခေတုံကနတ်စင်နာအလွန်တော်တယ်ပေါ့စာပေဘက်ကလည်းရုပ်ရကံအဲအလူတာဆောင်းမစကားပြီးအေးသားတိတ်ကောင်းတယ်ပေါ့ရုပ်ပရင်နတ်စင်နာလို့အများစုသိကြဟာလာစာပေအလွန်20တဲ့နတ်စင်နာနောက်ပြီးတော့စစ်ဘက်ကကြည့်ရင်လည်းနတ်စင်နာဟာ73နှစ်သားမှာစစ်သူကြီးဖြစ်ခဲ့ရတာလက်ရုပ်ရည်နှလုံးရည်ဘက်စုံမတော်ဘူးလား ဘဲဆုံးတော်တယ်လူတော်တယောက်ပေါ့သို့တော်လူကသိတော်တော်လည်းစိတ်ကောင်းမရှိဘူးစိတ်ကောင်းရှိရလား
ยอยกะละตึกช้อมอหละปะคั่นญาเดนาสินน้องตึกช้อเดซอเบพอจะตะไมมาจี้อ่ะนาสินน้องบะลောက်ที่เอาช้อมาเดนาสินน้องยองลีโกตะซองช้อมพี่รอกะดีปาเซ้เอ็งนี่เลวเวจุยจี้หลุนนี่เลวกะรองจักรอชิ้นคั่นนี่บะล่ะเซ้เม็งกะลีนี่ไว้จี้อ่ะดาเดตะโชเมียเผามาจี้เอลุช้องหนองจี้อ่ะเดเดนาสินน้องอะลောက်ที่เอาหละ အဲ့လောက်တောင်လာတဲ့နတ်ရှင်အောင်စိတ်ထန်းကလုံးဝမကောင်းဘူး။တန်ရင်ကပေါ်တူဂီလူမျိုးငစင်းကနဲ့ပေါင်းတယ်။မနဲ့ပေါင်းတော့ငစင်းကနဲ့ပေါင်းပြီးတော့ဘာလုပ်ပါလဲ။မြန်မာပြည်ကဖျားတယ်။အဲ့ဒါကြီးခေါင်းလုံးနဲ့အကုန်လုံးလိုက်သိ။ကြီးစိုးတွေအကုန်လုံးသိပြီးတော့ဟောလာတန်ရင်မှာအဲ့ဒါအကြီးကျိုးပြီးတော့တနတ်ကြီးစံလောက်ဖြစ်တယ်။တနတ်ကြီးစံလောက်အသားတွေကလောက်ထွဲပစိန်ရောပေါ့။ အမျိုးသစ္စာဖောက်တာဘာသစ္စာဖောက်ပါလဲဘောတုကိငစင်းကနဲ့ပေါ့တော့မြန်မာပြည်ကိုသူကပြောင်းသိမ်းမလို့တော်သေးတယ်သူ့အရင်ကဟောလာသူ့ရဲ့လောက်ဆောင်ချက်ကိုအနောက်ဘက်လောက်မင်းတရားကချက်ချင်းပြီလို့ဟောလာခေါဏငန်းနတ်ရှင်တော်ဖမ်းပြီးတော့တန်လျင်မှာအရှင်လတ်လန်မိစုတတ်ပြီးခဲ့တယ်တန်လျင်မှာနတ်ရှင်တော်ရဲ့အုတ်ဂူရရှိပါတယ်လို့သူ့ရဲ့ပါတော့ အလောင်းမြုပ်တဲ့ရုပ်မြုပ်တဲ့ဂူပေါ့နတ်ရှင်တော်ရုပ်ရည်လှန်တလားလက်ရုပ်ရည်နှလုံးရည်ပြေဝတယ်လို့စိတ်ချမကောင်းဘူးကောင်းရလားဒါကြောင့်လူတော်ကောင်းဖြစ်ဖို့တကရုပ်ရည်ကြီးကဟုတ်ကြလားရုပ်ရည်ရင်ပြီးပါပါတဲ့ဒါကောင်တို့ဘုရားရှိတုန်းကလက်ကိုယ်တလားဗတ္တိယမထေဆိုတာအသားကလည်းမဲလိုက်ချာအသားကမဲဒီခါကြီးကတုတ်သေးဟာလာယုတ်ကလည်းဆွဲချာတို့ကောင်းတို့ အရကပုတ်နေသေးတယ်သို့တော့အဲ့ဒါယဟန္တာအရှင်မြတ်ကြီးတဲ့ပါတဲ့စိတ်ထားမကောင်းနိုင်ဘူးလားပိဋကသုံးပုံအာကုံဆနရဟန္တာရှင်မြတ်ကြီးပါတကယ်လူတော်လူကောင်းကြီးတို့တော့ယုတ်ကြီးကချောင်းမောလှပရလားဒါကြောင့်ဘုဒ္ဓအလိုရနံပါတ်3ကလူတော်လူကောင်းဖြစ်ချင်ရင်ယုတ်ကြီးဟာအရေးမကြီးပါဘောစိတ်ထားတာအဓိကပါတိကပါလေ မေကွယ်ပိသလေးပါจิตသာချက်သမီးအပေါင်းတို့ယောပကလအချင်းပုဂ္ဂိုလ်တစ်စုံတယောက်သည်တတ်သောအစနှံ့ယောင်ကရှိယောင်ဝလုံးလေရှိပေကုန်သောမိစရိနှမျောတွန့်တော်လေရှိပေကုန်သောဣတုကိမနာလုံးတို့လည်းမြန်လာပေကုန်သောယောနတော်အချင်းပုဂ္ဂိုလ်မျိုးသည်ဝဲကကရဏမတ်ဒေနစကားပြောပြပြယုံမြားဖြင့်၎င်း ဩနာပကရတယဝါယုတ်ကြီးချောင်းမောလှပယုံမြဖြင့်၎င်းသာဓုရူပောဓုရောင်းတိနဟောတိဖြစ်ကံမရှိပါဣတိတပကောင်ကဘုံနာ၆ပါးသခင်ဖယားရှင်သည်အောစကရုဏာရှင်သောပညာအဖြင့်ဟာကြတာမကဲပါသည်တည်းဒရာကောင်းတို့စကံပြောဘလောက်ပဲတာယာချင်းငညံ့ညောပါသည် ယုတ်ကြီးကဘလောက်ပဲလှပပါသည်ဟာလာဣဒ္ဓမစရိယတွေတောင်းကျမ်းပြီးတော့မာယာသာထေယစိတ်ထားမကောင်းတဲ့လူသည်တော့ယုတ်ကြီးဘလောက်ပဲလှတာလူတော်လူကောင်းဖြစ်ထန်ခွင့်ရှိရလားဒါဗုဒ္ဓရဲ့လိုင်းပေါ့အဲဒါကိုမြန်းစွာဘုရားကပုံနာကြီးကိုပုံနာကြီးမင်းတို့ယူရတဲ့မှာကြည်လိုက်တဲ့ယုတ်ကြီးဒီဘလောက်ပဲလှနေလှနေဘာပညာမတတ်တဲ့လူပြောက်ကို လူတော်ခေါ်လို့ရမတဲ့လားဆိုတော့ပုံနာကြီးကမမဖယားအဲ့ဒီနံပါတ်3လဲဖြုတ်ရင်ရပါတယ်ဖယားတဲ့ဘာပြက်သွားပြီလဲမခင်တော့ပုံနာကြီးတင်ပြတဲ့ခေါင်းကြီးမလို့မျိုးတော့ငါမျိုးအဲ့ဒါတခုချင်းဖယားစင်ကဖြုတ်လိုက်တာတိမပြုတ်သွားဘူးလားဘာတော့မျိုးရိုးသန့်နဲ့ကန်တာနှစ်ကပါပါလဲဘယ်ဒီပညာကအရေးကြီးရဲ့လား သူ့လည်းဖြုတ်ခဲနံပါတ်3ကယုတ်ကြီးချောတဲ့ဟာလည်းပဲအရေးကြီးရလားမကြီးဘူးကြိုက်သွားလိုက်နံပါတ်4နံပါတ်4ကဘာပါလဲတွေးခေါ်မျှော်မြင်ညာထက်မြင်ရမယ်အဲ့ဒီလိုင်းကိုယမနတွေကပြောတာရှုပ်ထွေးနေပါတယ်ယမနတွေကနံပါတ်4တွေးခေါ်ညာထက်လို့ရှိရင်သူ့ကို လူတော်လဲခေါ်နိုင်တယ်လူကောင်းလဲခေါ်နိုင်တယ်လို့သူတို့ကလုံထွေးနေပါတယ်ဗုဒ္ဓကမှတ်ခဲ့အဲ့ဒီနံပါတ်၄နဲ့ပြည့်စုံရင်အဲ့ဒါကိုလူတော်လို့ခေါ်ပါတယ်လူကောင်းလို့ခေါ်နိုင်သေးရဲ့လား
ลูกก้องลูกมะขอเบิบบาขอบาเลยเอ้อตวยขอเมี่ยวเมี่ยวเนี่ยแท้เมี่ยวเนี่ยอติปัญญาเนี่ยอัตตปัญญาบาเนี่ยบาบาเลยอติปัญญาสอโคเคเนี่ยเปียวเยนะบีเอโดอัมเอโดเบียสีโดอัมเอสีโดฮัลละบีดีโดอัมมีดีโดนะบีก้องโดอัมก้องโดบ่นาวซุบีจีบั่วที่ดีเล่บั่วที่บ่ อะไรล้อกันอย่างนี้อ่ะอติปัญญาดิบาปัญญาดิแหละนาซอชีก็เอาล่ะเสียธรรมะเนี่ยสมมาสกาดิปิฏิกะดอดิเอลุสาเปโกนัสสะลาลุสิยตุโกอติปัญญาရှင်ลุขอบะเดบาก็ว่าเลยอติปัญญาရှင်ဖြစ်ရုံလေးเนี่ยလူတော်တရားဖြစ်သေးပါဘောอัตตปัญญาလက်တက်ရအောင်မယ်ဘာပညာတက်ရမလဲ อนัตปัญญาก็ขอเนี่ยเสวะอัตตปัญญาโนนบีก็บาเลยสัมมุลัมโมอัตตปัญญาไอ้อัตตปัญญาไล่มาบกังขึ้นตรงน่ะป้าเสียเหมียวโหลขอแกเบไดติดอกยันปุหม่อยอนจ่อปุชีป้าเสียลีไอ้ป้าเสียเหมียวอัตตปัญญาก็กบังอ่ะตอนมาเม็ดลงโกท้องๆจี้อ่ะดาบ้าเบ้ก็บะเบ้ปัญญาเด้บาปัญญาเด้ บะเบ้ปัญญาตันเตไก่เนี่ยปัญญาหาเมียนมาที่โหรงอ่ะอสิตองอสิมาไถ่ซุ้งมาดิกะนี่อสิตองอสิมาเมียนมาที่บะเบ้ปัญญามานอกซุ้งมานี่เยบีตรอกองโนไอ้รอชื่อศิลปะเปลี่ยนทิ้งเนี่ยเป้นอกนำมันตะกะเต็งว่าปะเด็งปัญญาบะปัญญาแหละบะเด็งปัญญาก็ดิกะนี่ที่เมียนมาปีเยละยะหากะบ้ามาอก้องซุ้งมา မြတ်မပညာဘာမေဖို့တော်ကောင်းတို့နောက်ခုဒီပညာပညာတွေမှာခုပန်းတေပန်းတိုင်းတွေပန်းကက်တွေပန်းလက်တွေမှာလည်းကဘာမှာအစင်တအမြင့်ဆုံးမှာဘဲတိတ်တိကပန်းတိပညာတော့ကပန်းတော့ပညာဘာပညာတဲ့ဘဲတိတ်တိတော့ယံကပါတော့ပညာပညာအဲ့ဒီပညာပညာမှာကတော့ဆောက်ဦးကြီးတွေမှာတော့မြတ်မပြီးဟာနောက်ောက်ကြကြရက်တယ် အဲ့ဒါမိအောင်လိုက်ဘဲတိတ်တော့ယံပုပုကပါတော့ဘဘူးပညာကတော့ဒီနေ့ကဘာမှာရှေ့ဆုံးမှာရှိသေးတယ်ဒါပကံခိကလက်ကြံနေပေါ့ပကံခိရအမွေနှစ်တွေပေါ့ယံပုမောကပန်းတမော့ပညာဘဲတိတ်တော့ယံပုမောယုံကပန်းယုံပညာအဲ့ဒီပန်းယုံပညာမှာဒီနေ့ကဘာမှာတော့မြန်မာပြည်ရှေ့တန်းမှာရှိပါတယ် ဟာလာပန်းရပညာယံပုမောယွံကြော့ပုတ်ချီပုတ်ကပန်းပုတ်ပညာချီရပါတော့ဗကြီးပညာအဲ့တော့ပညာရတဲ့မှာအတ္တပညာမှာမြန်မာပြည်ဟိုတော့ကကဘာမှာထိတ်ဆုံးမှာရှိပါတယ်တချို့ကခေတ်လူငယ်တွေကနိုင်ငံညာကိုသိထင်ကြီးကြမြန်မာပြည်ကိုအထင်သေးတယ်တကယ်တော့ကိုယ်မြန်မာရဲ့အားသာတဲ့အချက်တွေကိုလည်းသိထားရလိမ့်မယ်မသိရဘူးလား เอออัตตปัญญาฤตัมมะตาลยันตุติบาတော့หลุดดอเตยเอาเด้บาเด้เอลออัตติปัญญาเนี่ยอัตตปัญญาຫນຶ່ງမျိုးແດມມາຕະລະກ້າວໂຕມັດຖາອັດຕິປັນຍາງາອູ້ສອງມາແດ່ບາອູ້ສອງມາເລອັດຕະປັນຍາງາຫນောင်ໄລອັດຕະປັນຍາတော့ຕັດໄປອັດຕິປັນຍາມາຊິຫຍັງອັນນີ້ປົກກະນອກກောက်ຈະດີຈີບາລາຫໍຍີໂລພະຍາຊິດົງ ဟာလာလူငယ်လေးတရားတက်ကတ်တို့ပြားနေပြီးတော့အလွန်ဆန်းကျက်တဲ့ဈေးပညာတက်လာခဲ့အဲ့ဒီပညာကဘာလဲဆိုတော့သိတဲ့လူကိုအသက်သွင်းလို့ရတဲ့ပညာအခုနောက်နိုင်ငံဈေးပညာရှင်အဖွဲ့ကလည်းပဲအခုလူတွေသိလို့ရှိရင်အလောင်းနေမိမလျှို့တော့ပါဘူးအခုဆိုရင် DNA ဆဲဆိုတာရှိအဲ့ဒီ DNA ဆဲကိုမပြည့်စည်အောင်ရေခဲနဲ့စိတ်မယ် တချိန်မှာအဲ့ဒီလူတွေကိုပြအသက်သွင်းမယ်ဆိုတဲ့ပညာတကနေ့သဲလွန်စပြန်ရနေပြီတော်ကောင်းတို့ဖယားရှိတုန်းကလူတွေကိုအသက်သွင်းတဲ့ပညာတရားရှိခဲ့ပြုပါတယ်တော့ရေရှိတော့မြခဏလေးပဲပြန်ရှင်မှာနောက်တော့ပြန်သေးတာပါပဲအသေးကိုတော့နိုင်ရလားခဏတော့ပြန်ရှင်တယ်အဲ့ဒါနဲ့အဲ့ဒီလူငယ်လေးကတက္ကသိုလ်ပြီးကနေပြီးတော့ကြားသေးကိုအသက်သွင်းတဲ့ပညာတက်လာခဲ့ အတ္တပညာတော့တတ်ပါရဲ့အတ္တပညာကသူ့မှာမရှိချာပါဘူး။လမ်းရောက်တော့ကြားတယ်ကြီးတွေ့ရော။တွေ့တော့သူအတ္တနဲ့စဉ်းစားရမှဒီကြားတွေကို
Honyele manenya ga habi za pare tathaka tamasin ajo si ma si sin za namba ne ga tamba ya tamasin tin do ma tin do sin za namba 3 ga atamoha tamasin ajo le si de tin do de so lo si yin tin cha jana pin sin ne jo tin pin sin mu ba pin sin mu Aira atamoha tamasin ga pribaya bo jo tin pin sin mu lo amma yin dai saung ne am bo Number lega gosara tamasin lebe lunga akong te po de kha lebe akong nga pin sin mu ji yo ta pi do ta chang sa ma lou ne sin ni ne ji yo pyan pyin a lo twan sia si da bo a da sin sa twe khaw ni le che a da li twe pi do tu lou da a ti pinya ga ma si do ha la ja de ji a ta twen la ya ja ji a ta shin la Sin la ye nga belo sya ma le lo jo dwe ye la a ra ma dwe ba ne thai ne pi lo ja de kha twa ba lo ba le a ta ta lai tha ja le shin yo tu kai ta lo te bi da a dwe kho ne da ma ne bu la a ta kha dong ga mengkhali ti ya a tu ye a me ji ga ai byo ni de a ra ai byo dong ma tu me ngin ji ye na phu ma shin ji ya win pi lo kai ta de ရှင်ကားကတော့တလောက်တော့ငါမေကဲ့ရမလားဆိုပြီးတော့အဲ့ဒီသမီးကခါတဲ့သူနဲ့ထထူတာပြီးပါလေဟုတ်ကလားရှင်ကားထွက်ပြီးမအေးသေးရှာရောအဲ့တော့ဘာတော့အသိပညာအေးမကြီးဘူးလားဒါရောက်နံပါတ်၄မှတ်ကအသိပညာအတ္တပညာတတ်ကျွမ်းရင်သူ့ဘာခေါ်ပါလဲလူတော်လို့ခေါ်မယ်တဲ့ဘာခေါ်ပါလဲဂိုင်းသွန်းလိုက်နံပါတ်၅ကဘာပါလဲဟာလာကိုကျင့်တရားဘာပါလဲ ကိုကျင့်တရားဆိုတော့လူကောင်းတယောက်ဖြစ်ဖို့အတွက်ပေါ့အဲ့ဒါကဘာလဲဆိုတော့သိတယ်လို့လက်ပြီးတော့ကျင့်နိုင်ရမယ်ဘယ်လိုရဲ့သိတယ်လို့လိုက်ကျင့်မှပါတော့လူကောင်းတယောက်ဖြစ်မှာပေါ့လိုက်သွားတဲ့ခါတော့တချို့လဲစပိတ်နိုင်ငံရောက်သွားကြ